ကျွန်တော်တို့ထိုင်းမြန်မာစွန့်နေပွဲရတကယ်တော့ဒါစိန်ခေါ်ပွဲကြီးလို့ပြောလို့ရပါတယ်เนาะစိန်ခေါ်ပွဲကြီးပဲထိုင်းမြန်မာအရေးစိန်ခေါ်ပွဲစိန်ခေါ်ပွဲအကြောင်းစိန်ခေါ်ပွဲလို့ပြောလို့ရတာပေါ့เนาะနိုင်ငံရေးအကြောင်းစွန့်နေတာပေါ့ဒါပေမဲ့လက်ရှိထိုင်းနိုင်ငံမှာအခုဒီနေ့မလုပ်ထားလဲဆိုလို့ရှိရင်ညွေဦးတော်လိုင်းကာလမှာအကြမ်းဖက်စစ်ကောင်စီကမြန်မာနိုင်ငံမှာဘလို့အကြမ်းဖက်လဲဖက်ခဲ့တယ်လဲဆိုတဲ့အကြောင်းတရားတွေနဲ့ပတ်သက်ပြီးတော့မှဟိုပြခန့်လေးတွေလုပ်ပြီးအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာပါပါတယ်အဲ့ဒီပြာကန်းလေးထဲမှာပြထားတဲ့အရာတွေအားလုံးဟာလူဦးတော်လိုင်းကာလာမှာအကြမ်းဖက်စစ်ကောင်စီအကြမ်းဖက်ခဲ့တဲ့ပစ္စည်းလေးတွေပေါ့နော်အဲ့ဒါလေးတွေအာပြထားပါတယ်ဒါကဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့မှအဲ့လိုပြခန်းလေးတွေလည်းလှုပ်ထားတယ်ဆိုတော့ဒါကျွန်တော်တို့တွေ့နေရတယ်နောက်တစ်ခုကမိဘညီကောင်မတော်များဘာကောင်းစင်နဲ့ပတ်သက်ပြီးတော့မှဆွေးနွေးကြမှာလဲဆိုတော့အကြမ်းမဲ့ဆက်အာနာရှင်၃နှစ်မြောက်အာနာသိမ်းတဲ့အချိန်မှာဘာတွေဖြစ်ခဲ့တယ်လဲဘယ်ဘလို့အကျိုးရလဒ်တွေရခဲ့တယ်လဲအဲ့ဒီအကြောင်းအရာတွေကိုပုံမွင့်လေးလေးနဲ့ဆွေးနွေးတိုင်ပင်ကြမှာဖြစ်ပါတယ်เนาะအခုဒါတွေလည်းသူတို့ဆွေးနွေးနေကြပြီလို့ဒါကျွန်တော်တို့ယုံကြည်ပါတယ်နော်အဲ့တော့ຫນွေဥတော်လိုင်းကာလာ၃နှစ်အတွင်းမှာမြန်မာနိုင်ငံအတွင်းမှာရှိနေတဲ့အကြမ်းမဆက်အာဏာရှင်တွေဟာဘယ်လိုမျိုးမြန်မာနိုင်ငံရဲ့အနာဂတ်တွေကိုဖျက်ဆီးပလိုက်တယ်လဲဘယ်လိုမျိုးပြည်သူလူထုနဲ့ပတ်သက်တဲ့ဘဝတွေကိုဘယ်လိုဖျက်ဆီးပလိုက်တယ်လဲဘယ်လိုအကြမ်းဖက်လိုက်တယ်လဲဒီကိစ္စတွေအားလုံးကိုတတ်သိအချက်လက်တွေနဲ့တကွတခါတည်းပဲဒါကျွန်တော်တို့စပြီးတော့မှဆွေးနွေးမှာဖြစ်ပါတယ်နောက်တစ်ခုမိဘညီကောင်မောင်မများတခုအားသာချက်တခုကအခုကျွန်တော်တို့ဒီပြည်သူ့ဘက်မှာပါဝင်ပြီးတော့မှဆွေးနွေးမဲ့အဖွဲ့တွေကိုလည်းကြည့်မယ်ဆိုလို့ရှိရင်ထိုင်းနိုင်ငံမှာเนาะထိုင်းနိုင်ငံမှာဒါကျွန်တော်တို့မြန်မာလူငယ်တွေဆန္ဒပြတော့ဟာလာရောက်ပြီးတော့မှအားပေးခဲ့တဲ့အဖွဲ့တွေကပဲမြန်မာပြည်သူလူငယ်တွေဘက်မှာယက်တိပေးတာကိုဒါကျွန်တော်တို့တွေ့ရတယ်ပေါ့နော်အခုဒါကျွန်တော်တို့အခုမြန်မာပြည်သူလူထုဘက်မှာယက်တိပေးတဲ့ထိုင်းနိုင်ငံဘက်မှာရှိနေတဲ့လွှတ်တော်အမတ်ဝင်ကြီးတချို့ဟာဆိုလို့ရှိရင်ຫນွေဦးတော်လိုင်းအစကတည်းကဒါကျွန်တော်တို့ဆန္ဒသွားပြကြတဲ့ဟိုကသူတို့တွေကဘီနာမှာအနီးကပ်ကိုလာနေပေးတယ်အားပေးတယ်မြန်မာပြည်သူပြည်သားတွေကိုလာပြီးတော့မှအားပေးတယ်လာနှစ်သိမ့်ပေးတဲ့အဖွဲ့တွေဖြစ်ပါတယ်အဲ့ဒီအဖွဲ့တွေကမြန်မာနိုင်ငံရဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှအများကြီးသူတို့တွေဒီနားလည်ပေးလိမ့်မယ်လို့ဒါကျွန်တော်တို့ယုံကြည်ပါတယ်เนาะအဲ့ဒါကြောင့်မိုင်းလေးလေးပါသူတို့နဲ့ပတ်သက်တဲ့အကြောင်းတရားလေးတွေဒါကျွန်တော်တင်ပြထားပါတယ်အဲ့တော့ထိုင်းနဲ့မြန်မာနဲ့အရေးဆွေးနွေးတဲ့အဓိကအကြောင်းတရားတွေကတော့မြန်မာနိုင်ငံမှာရှိနေတဲ့အကြမ်းဖက်စစ်အာဏာရှင်ဟာအာဏာသိမ်းတဲ့၃နှစ်ကာလအတွင်းမှာဘလို့မျိုးစူးကျူးရလက်တီမြန်မာနိုင်ငံနဲ့ပတ်သက်တဲ့ကိစ္စအရေးရက်တွေဟာဘယ်လောက်ထိစူးကျူးရလက်တီဖြစ်သွားလဲဆိုတဲ့အကြောင်းတရားတွေကိုတသက်အချက်လက်တွေနဲ့တကွထုတ်ပြကြမယ်ဇင်းနုပွဲဖြစ်ပါတယ်လို့ပဲဒါကျွန်တော်တို့ပြောပြချင်ပါတယ်ဒီအချိန်မှာအကြမ်းဖက်စစ်ကောင်စီဘက်ကထိုင်းနဲ့ပတ်သက်ပြီးသူစိတ်ဆိုးနေတယ်လို့ဒါကျွန်တော်တို့သတင်းကြားရတယ်အကြမ်းဖက်စစ်ကောင်စီကထိုင်းနဲ့ပတ်သက်ပြီးတော့မှဘာတွေစိတ်ဆိုးလဲဆိုလို့ရှိရင်ဒီလိုမျိုးပေါ့နော် NUG ကိုဒါမျိုးနေရာပြီးပြီးတော့မှပြီးတွေ့တာဟာတို့အရှက်ခွဲတယ်ပေါ့တို့အရှက်ခွဲတယ်လို့မျိုးဖြစ်တယ်ဘာညာဆိုပြီးတော့မှအကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြီးတော့မှစိတ်ဆိုးနေတယ်လို့ဒါကျွန်တော်တို့သတင်းကြားရတယ်တော်တော်စိတ်ဆိုးနေတယ်တဲ့အကြမ်းဖက်စစ်ကောင်စီတွေဘက်ကလူတွေကအခုဘယ်သူမှဖုန်းမကိုက်ဘူးအကုန်ဖုန်းပိတ်တာဒီအကြောင်းတရားနဲ့ပတ်သက်ပြီးစကားစားနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေအကုန်ဖုန်းပိတ်ထားတယ်။အကုန်လုံးဖုန်းပိတ်ထားတယ်။ဘာလို့လဲဆိုတော့ဟိုတော်တော်လေးစိတ်ဆိုးနေကြတယ်လို့ဒါကျွန်တော်တို့ကြားရတယ်။စိတ်ဆိုးလဲမတက်နိုင်ဘူးလေနော်။ဘာဖြစ်လို့လဲဆိုတော့ဒီ၃နှစ်မြောက်ကြီးဖြစ်လာပြီ။၃နှစ်မြောက်ကြီးဖြစ်လာပြီဆိုတဲ့အခါကျတော့ထိုင်းရလဲဒီလိုမျိုးအလွတ်တန်းဆွနွေးခြင်းတွေကိုဒါဖွင့်ပေးချလိုက်ပြီ။ဟုတ်လား။ဒီကြားထဲမှာဒါဥဟိုဘယ်လိုလဲဒီလိုမျိုးဆွနွေးပွဲတွေဖြစ်လာဖို့အတွက်ကုညီဆောင်ရွက်ပေးတဲ့လူကြီးတွေရှိပါတယ်။နော်သူတို့လည်းအများကြီးကျေးဇူးတင်ပါတယ်အဲ့တော့ဒါမျိုးအနေထားတွေဖြစ်လာပြီးအလွတ်တန်းဆွံ့နှွေးတာတွေဆိုလို့ရှိရင်ဒါအင်မတန်မှအာသာချက်တွေဖြစ်ကုန်ပြီဒီလိုမျိုးဆွံ့နှွေးမှလည်းထိုင်းမှာရှိနေတဲ့ဒီကျွန်တော်တို့အဖွဲ့အစည်းတွေတော်တော်များများဟာမြန်မာနိုင်ငံနဲ့ပတ်သက်တဲ့အကြောင်းတရားတွေကိုအသေးစိတ်နားလည်မှဖြစ်ပါတယ်အခုကမြန်မာနယ်စပ်ရေးရာကိစ္စတွေအားစစကားတွေပါရင်လည်းပြောကြမှာဆွံ့နှွေးကြမှာနောက်ပြည်တွင်းရေးတွေအားစလည်းစကားပြောကြမှာဆွံ့နှွေးကြမှာဆိုတော့လေမြန်မာနိုင်ငံရဲ့အကြောင်းအရာတွေဒီအကြမ်းဖက်စစ်အာဏာရှင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကအသေးစိတ်ကမသိလို့ကိုမဖြစ်ဘူး
มาดีมาดีลูกมาพี่เด็กตัวเจ้าอากูลูกมีสุนุบวยดีกว่าดิถ้าเจ้าหนูแล้วเจ้าเนี่ยพอเป่าลาลาพี่เด็กอากูอาณาดีแล้วนักการเนี่ยพอซีดีแล้วพอเป่าโซนี่สุนุบแม่ฮาริยะอิมัตตาอาญาลิมเอลูยงจีเนาะปุ่มวยเล่นเนี่ยเบลจามะปุ่มวยเล่นเนี่ยสุนุบจามะปุ่มวยเล่นเนี่ยมีมานายเงี้ยอาชีนี่เอเยียกูเต็มปีอาจามะนี่ถ้าเจ้าหนูดูยาบ้าอาจามะสิ่งของสิบแปดก็ลงว่าฟงไปถ่ายปลุกมาสับตัวลงยาว แล้วตัวกูสับตัวลงยาวอาจารย์ไม่ใช่กองสิบแปดก็ลงว่าฟงไปถ่ายสักกาสับปากกาลูเรอโกลงฟงไปถ่ายนี่พี่รู้มาสิ่งนี้เลยสักกาสับเนี่ยปัตตะเตะธนาสัญญาหุ่นจีเรอโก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 ดีกิสารีเนี่ยปัตตะประมาณฟงไปถ่ายเลยลูกถ้าเจ้าหนูตียาเลยเนาะตียาเลยเพราะฉะนั้นเราไม่สนุกเนาะลูดอมดูดูดูเวจเนาะพี่เจ้ามาเลยเนาะอามานายพี่เจ้าไม่สนุกเนาะลูดอมดูบ่ ที่พ่อแม่ลามาลุยอะแต่แกขบ้ายี่อะขบ้าตันตมันนี่ลามาลีแต่รู้ลามาโมยาวในบีพอนี่ละแล้วขบ้าตันตมันยี่อะไรพ่อเอซีรียาวในบีอินเตอร์เนชั่นแนลแต่แกกูอัศมีเนี่ยพ่อเอซีรีอากูไรยาวยาวพี่รู้มาสุนีจ่าเนี่ยพ่อเอสโรลูกจีเนี่ยอาจารย์ละเดี๋ยวอาลออาลออาจารย์ไม่ใช่กองสีบากูแต่ยัยสัตว์พี่รู้มามีเมียนาดีเลยลูกผู้ชีบาร์เอลูกผู้ชีเนี่ยยากูเลย อาจารย์ไม่ใช่กองสิบประการนี่ประมาณจุดเด่นเส้นทางพี่เรามาแต่ใครก็ลงฟงไปชาร์ไลเดอันนี้ทำอยู่ดีนะจันทร์เราดูยาวะอาจารย์ไม่ใช่กองสิบเพื่อนท่านนั้นมาฟงซาลุ่มยาวอะไรอิมแต่เก้าจียาวมาปัสสาวะอาจารย์ไม่ใช่กองสิบแบบเช่นไรเนาะถ้าอธิได้ถ้าอธิได้อาจารย์ไม่ใช่กองสิบประการแบบปางนู้ตุฟงไปถ้าละแต่แกต้องดีลูกสุนีบวยพี่ลูกเชนตุประการฟงพยายามตุตัดที่สี่เดือนสุโรเชนงาอยากจ้าวะงาอาณาเต็งนะ งาต้าวยิ้มต้าวเองเขาบอกงาสีเฉยเดียสุดเลยอันนี้มีเสียดตาเสียงสักการสักแบบก็ฟงไปเสียป้าเจ้ามาลูกเอาฟงตุ่งพ่นเยี่ยมมาบอกอากูว่าตัวฟงนี่ไปถ่ายเลยแบบป้าต้องไปถ่ายพี่รามาเนาะตุลุรีก็อากูลงโอ้เพื่อนท่านนี้ท่านอากูมาตุลุรีดีอาเจ้าเลยมาพี่แอมบูอาเจ้าเลยมาพี่แอมบูอากูลงไปถ่ายพี่รามาตุลุรีดีโน้ตเซนี่นี่เดียสุดเลยยันละดีก็ลงว่ามาเก้ามา เนาะเราว่ามาเก้าเมาโอเคยี่มานั่งกันมาจะไม่ใช่อาณาชิงก้าไม่เอาอะไรก้าแต่ยามเมื่อวันอาณาตีเนี่ยเข้ามาตัวแต่ยามเมื่อวันอาณาตีนายยังไงเนาะป้องกันมุ่งเหนียวเดือดลูกตาจันทร์รูปเปลือยวาเลยพระเจ้าเลยสอนอันนี้ตัดจังก้าตัวละลูดีวาเลยตัวละลูมายี่มานั่งกันมาชินีเลยจะไม่ใช่กองสิ่งไม่เอาอะไรอาสโลชินเย่อาณาเมตยาตีเงี้ยเลยไหนเงี้ยน้องกูป้องกันมุ่งเหนียวเข้าไปเลย อารมณ์เหงาแค่ปีเดียวไปมาตัวอาณาเต็งปีเดียวไปมาอาจารย์มาสิ่งของสิ่งเนี่ยปัตตะเดียววันนั้นมาบอลลูยาไทยนั่งกันมาอินโดนั่งกันอินโดนั่งกันใจตามากูด้วยส่งเกล้าดีสีเกี่ยวไปแล้วไทยนั่งกันพากามาไปด้วยรับเกี่ยวไปเอริเฉยโนอาเลยไทยนั่งกันมาชื่นนี่เด็ดยามาดิโมกราซีเยียเราชาวมุอพอยเรียามาช่วยเจ้าอพอยเรียอารวาวันนั้นมาบอลลูยันดียามานั่งกันมาดียามานั่งกันมาดีแต่ยามกูเอง เนี่ยในงานใจอยากวุ่นยิ่งทำมาเขาบูสุดเลยเจ้าอยู่ในเชียงใหม่ตัวเรามาสนับยากเกเรตัดตีเรียดีเนี่ยดีเชียงที่อาลองฮะเนี่ยมาช่วยเจ้าลดไม่เนี่ยมาดิโมกราซีเราชาวมุอตาวัยมาทาริกาตัดตีเอพีชีบาร์ดีเจ้าอย่างนี้ตัดตีเลยปะพี่รู้เอริเอริมีสนับตัวเจ้าเลยอพยพดีกูลาดุยเลยอพยพดีกับปีดารุอพยพดีเจ้าบาร์ดเอลูน้องปีดารุอพยพดีกูดีจันทร์รูไทยในงานกู ลายเอาผู้ด้วยแต่ยามาบีมาชินีเดลุงเอริโกแต่ถ้าก้ามาไปเต็มบุพเพนไปเต็มเนี่ยพระเจ้าเลยสโลเชียมยามานั่งกันมาอาจารย์มาเสียอาณาเชงก้าอาจารย์พามูริโกดูรูปเขาเลยยารีชี้เดียวเจ้าไทยนั่งกันปะก้าลำพูนไปเต็มมาเลยสุรมาเต็มยารีอพยศีวะเอร่าก้าคุมามาเขาเบาสนามยารัวจันทร์พีนามาชี้เดียดีบ่กูเรียนลาจีเดยามาบีดูบิดาเอชินีรูลาจีเดแต่รู้เลยมันรู้มันได้จารยานีลาจีได้เข้าไปทำไมพี่เจนอ่ะไอ้ไอ้เชนอ่ะ โอ้ไทม์โอ้ฟงไลน์นี่ก็ลงพิจารณาแล้วเนาะฟงไลน์นี่ก็ลงพิจารณาได้ก็จะรออะไรอย่างลูกมุกุยพ่อมาอายุเนี่ยตัวว่าเลยแต่แม่ไอ้ดิมาตันนี่อะไรทีนี้ดีเจนที่ชินิเซบาร์ไปไอ้ดิอพยกันรอยามาปีดูปีดารีเอปากันนี่รัวมาสุนีตัวมาพิจารณาได้เอ็คมาเนาะสุนีตัวมาพิจารณาปีรอไทยนั่งยี่เนี่ยยามานั่งยี่อะดูเชื่อเส้นเอาเส้นพิจารณาพิจารณายามานั่งมาอาณาเต็งปีเนี่ยเอาไปมา ไทยนั่งกันมาก็เลยอาณาเต็งนะสอรี่อาณาเต็งนะไทยนั่งกันมาเลยอาณาชินีเนี่ยเจ้าหนูเจ้านายเนี่ยอารมณ์อยู่ที่เกี่ยวพิจารณาอัตุรูปพิจารณาเห็นไหมยามานั่งกันมาพิจารณาอาณาเต็งมุจาร์เจ้าหนูเจ้านายอยู่ตัดพิจารณาไรเด้อที่เจ้าหนูที่ปัญญาชินีพ่อเนาะที่
ပညာတတ်ခေတ်လူငယ်တွေကိုအကြမ်းဖက်တပ်ဖြတ်မှုနဲ့လမ်းစဉ်ကိုအကြမ်းဖက်စစ်ကောင်စီကရွေးချယ်ခဲ့ထိုင်းဘက်ကကြတော့အဲ့လိုမျိုးမဟုတ်ပဲနဲ့နူးညံ့ညင်သာစွာနဲ့သူတို့ရဲ့နိုင်ငံရေးလမ်းကြောင်းကိုပြောင်းလဲခဲ့တယ်ဆိုတာကိုဒါကြောင့်တွေ့ရပါတယ်အခုလိုက်လွင်နေတဲ့သူကိုယ်တိုင်မြန်မာနိုင်ငံနဲ့ပတ်သက်တဲ့အခြေအနေအရရက်ကိုကောထိုင်းနဲ့ပတ်သက်တဲ့အခြေအနေအရရက်ကိုကောနှစ်ခုလုံးကိုတွားရောက်ပြီးတော့မှပါဝင်ခဲ့တဲ့သူဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့နှစ်ခုလုံးပါဝင်တယ်ပေါ့နော်နှစ်ခုလုံးပါဝင်တယ်အဲ့ဒါကြောင့်မလို့ဒီအချိန်မှာဘာဖြစ်လို့ဒီအကြောင်းအချက်လက်တွေကိုကျွန်တော်ဘက်ကနက်ပြောနိုင်နေလဲဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီကသူအာဏာသိမ်းတာဟာနိုင်ငံတော်ပုံကံနဲ့လမ်းစဉ်ကိုသူရွေးသွားတာသူနိုင်ငံတော်စီမံကောင်စီဆိုတာလဲမဲတပြားမှပြည်သူလူထုထောက်ခံမှုမရတဲ့လူတွေကိုစုပြီးတော့မှသူကဟိုစီမံခန့်ခွဲမှုတွေကိုလှုပ်သွားတာဖြစ်တယ်တကယ်ဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီလှုပ်တဲ့လှုပ်ဆောင်ချက်တွေအားလုံးနိုင်ငံတော်ပုံကံနဲ့လမ်းစဉ်ကိုရောက်နေပါတယ်လို့ဒါကျွန်တော်တို့မိမောင်းထုတ်ပြချင်ပါတယ်ဒါသူတို့ဘက်ကလက်ခံနေဖြစ်စီလက်မခံနေဖြစ်စီဒီအတိုင်းပဲတမိုင်းကဒီအတိုင်းပဲကြက်မှာတမိုင်းဆိုတာလိန်လို့မရဘူးကိုဘယ်လမ်းစဉ်ကိုရွေးခဲ့တာလဲဘာလုပ်ခဲ့တာလဲဘလို့ပုံစံလုပ်ခဲ့တာလဲအဲ့ဒီအရာတွေအားလုံးကိုလူငယ်တွေမျိုးဆက်တွေကဒီအရာတွေကိုလက်ဆင့်ကမ်းသွားမှာဖြစ်ပါတယ်နောင်လာနောင်သားမျိုးဆက်တွေကိုဒီတိုင်းပဲလက်ဆင့်ကမ်းသွားမှာဖြစ်ပါတယ်အကြမ်းမဲ့စစ်ကောင်စီတွေဘက်ကဒီအချိန်မှာတင်တာဘယ်နှခုပဲအောင်နေပဲပြောဘယ်အစိပ်ပိုင်းတွေဘလောက်ပဲလုံနိုင်မနေပဲပြောနှွေဦးတော်လိုင်းကြီးမှာပါဝင်ခဲ့တဲ့မျိုးဆက်တဲ့လူငယ်တွေကတော့ဒီအကြမ်းမဲ့စစ်ကောင်စီတွေဒီနိုင်ငံတော်ကိုပုံကန်ခဲ့တာရဲ့နောက်ပြီးတော့မှမဲတပြားမှမရခဲ့တဲ့လူတွေကိုစုပေါင်းပြီးတော့မှနိုင်ငံတော်စီမံကောင်စီခံခွဲခဲ့တာရဲ့နောက်ပြီးတော့မှဒီရဲတွေကနောက်အင်းစိန်ထောင်ထဲမှာရှိနေတဲ့လူစိုးလူမိုက်တွေကိုလွှတ်ပြီးတော့မှရန်ကုန်မြို့ကိုအကြမ်းဖက်ခဲ့တာရဲ့ပြည်သူလူထုကိုချိန်ရောက်ခဲ့တာရဲ့နောက်ပြီးတော့မှပြည်သူအိမ်တွေကိုဝင်ရောက်ပြီးတော့မှစီးနှင်းပြီးတော့မှပြည်သူလူထုကိုညှဉ်းပန်းတပ်ဖြတ်မှုတွေလုပ်ခဲ့တဲ့ကိစ္စအဝဝတွေအားလုံးဟာကျွန်တော်တို့ဒီနေ့မျိုးဆက်တဲ့လူငယ်တွေရဲ့မျက်လုံးထဲမှာကောနော်ဘဝတွေထဲမှာကောမှတ်တမ်းတွေထဲမှာကောအကောလုံးတင်ထားပါတယ်အဲ့ဒီအရာတွေကဘယ်တော့မှပျောက်ပြတ်သွားမှာမဟုတ်ဘူးဆိုတဲ့အကြောင်းပြောပြချင်ပါတယ်အခုထိုင်းနိုင်ငံမှာအခုတွေ့ဆုံတဲ့အခါမှာထိုင်းမြန်မာရေတွေ့ဆုံတဲ့အခါမှာခေါင်းစဉ်ကအကြမ်းမဲ့စစ်အာဏာရှင်သုံးနှစ်မြောက်အာဏာသိမ်းခြင်းအကြောင်းနဲ့ပတ်သက်ပြီးတော့မှအဲ့ဒီအရာကိုအရင် challenge ခေါ်ပြီးတော့မှဆွေးနွေးဒါဖြစ်ပါတယ်เนาะအခုထိုင်းမှာအခုဆွေးနွေးတဲ့ခေါင်းစဉ်ကပါလေမြန်မာနိုင်ငံမှာအကြမ်းဖက်စစ်အာဏာရှင်မင်းအောင်လှိုင်မြန်မာနိုင်ငံမှာအကြမ်းဖက်စစ်အာဏာရှင်မင်းအောင်လှိုင်အာဏာသိမ်းခြင်း3နှစ်တာကာလအကြောင်းကို challenge ခေါ်ပြီးဆွေးနွေးတာဖြစ်ပါတယ်ဒီအကြောင်းအရာကိုဆွေးနွေးမှသာလေဂျန်တဲ့အစိပ်အပိုင်းတွေကိုဆက်တက်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီအကြောင်းအရာတွေကိုအခုအဓိကဆွေးနွေးတယ်ဆွေးနွေးတဲ့အခါမှာလေတသက်ကံပစ္စည်းတွေကိုပြသထားတယ်လို့ဒါကျွန်တော်တို့တွေ့ရပါတယ်တသက်ကံပစ္စည်းတွေဆိုတာကမျိုးတော်လိုက်မှာကလေးလေးတွေရဲ့ဂျောဘိုအိတ်တွေနောက်အိုးတွေခွက်တွေဖက်နှက်လေးတွေနော်အဲ့ဒါလေးတွေအခုအကုန်လုံးပါပါတယ်အခုအဲ့ဒါကိုပြလိုက်ထဲမှာထည့်ထားတယ်ပေါ့နော်အကြမ်းမဲ့စစ်အာဏာရှင်ကလူငယ်တို့တတ်တဲ့အခါမှာဖက်နှက်လေးတွေကြံခဲ့တဲ့အရာတွေနော်အိမ်ကြီးလေးတွေစုပ်ပြဲပြီးတော့မှကြံခဲ့တဲ့အရာတွေအဲ့ဒါကိုအခုပြကန်းသက်ဖွယ်ပြသထားပါတယ်အဲ့တော့စကားစဘက်ကလူတွေလာကြည့်လို့ရပါတယ်နော်ခင်ဗျားတို့အာဏာသိမ်းခဲ့တုန်းကမျိုးဆက်တဲ့လူငယ်တွေကိုဘလို့မျိုးတတ်ဖြတ်ခဲ့ပါသလဲဘလို့အကြမ်းပဲခဲ့ပါသလဲခမရတို့ဘက်ကမေ့နေမယ်ဆိုလို့ရှင်အခုဘန်ကောက်ကိုเนาะထိုင်းနိုင်ငံဘန်ကောက်ကိုခမရတို့လင်းလက်မှတ်ဖြတ်ပြီးတော့မှအခုလာကြည့်လက်ပြတန်းတန်းဆိုရင်လာကြည့်ပါရည်စရာစကားတွေလာမပြောနဲ့လေလက်ပြတန်းတန်းဆိုခမရတို့လာကြည့်ပါလို့ကျွန်တော်တို့က challenge ခေါ်တာလေသဘောပေါက်လားရည်စရာကောင်းတဲ့လုံးနေနဲ့ခမရတို့ဂျိုးခွင်းစုတ်ခံရမှာသဘောပေါက်လားဒါ2000ရှင်းနဲ့တောင်းနေတဲ့ပွဲမဟုတ်ဘူးเนาะကြီးစရာကောင်းနေတယ်ဆိုပြီးအသက်ကြီးပြီးအုံနောက်ကဖုံပြိုးတိုးတက်မလာတဲ့အုံနောက်နဲ့ခင်ဗျားတို့ပြောလို့မရဘူးဒါကအပြေရှာသွားမယ်ခင်ဗျားတို့နောက်ဆုံးပိုင်းမှာခင်ဗျားတို့ဘာတကွက်နဲ့ခင်ဗျားတို့ဒီကြိုးကွင်းစွတ်ခံရမလဲဆိုတဲ့တကွက်ကအောက်ခြေမှာရှိနေတယ်ခင်ဗျားတို့စာကစာစစ်သားတွေရဲ့အပေါ်မှာအလွဲသုံးစားဇေခိုင်းမှုတွေနဲ့ပတ်သက်ပြီးခင်ဗျားတို့ကြိုးကွင်းစွတ်ခံရမှာအကြီးကြီးအဲ့ဒီတကွက်ကအကြီးကြီးပဲသဘောပေါက်လားအခုခင်ဗျားတို့ဒီအာနာအကြမ်းမဲ့စစ်အာဏာရှင်မင်းအောင်လှိုင်အာဏာသိမ်းခြင်း၃နှစ်တာကာလအတွင်းမှာဆုံးရှုံးသွားတာဗတ်ပေါင်းဆောင်ဆုံးရှုံးတာမျိုးဆက်တဲ့လူငယ်တွေဘက်ကလည်းဆုံးရှုံးတယ်။နောက်မျိုးဆက်တဲ့လူငယ်တွေဘက်ကလည်းဆုံးရှုံးတယ်။အော်ပြီးလို့ရှိရင်နောက်တဲ့တစ်ခုကတည်သူဘက်ကလည်းဆုံးရှုံးတယ်။နောက်တဲ့တစ်ခုကနိုင်ငံရေးလူမှုရေးစီးပွားရေးဗတ်ပေါင်းဆောင်ဆုံးရှုံးတယ်။နောက်ဆုံးဆုံးရှုံးတာကအဲ့ဒီအခြေခံအတွေးအခေါ်အင်မတန်နေပါလှတဲ့အောက်ခြေရစစ်သားတွေရဲ့မိသားစုတွေဘဝတွေအားလုံးအများကြီးပဲဆုံးရှုံးသွားတယ်ဆိုတော့အကြောင်းအရာတွေအားလုံးအားစားအခုဆွေးနွေးကြတာလေဆွေးနွေးကြတာလေထိုင်းနိုင်ငံကသူ့ရဲ့စစ်တပ်ကို
ထိုင်းနိုင်ငံကသူရဲ့စစ်တပ်ကိုဘယ်လိုအုပ်ချုပ်တယ်လဲထိုင်းနိုင်ငံမှာရှိနေတဲ့ပညာတတ်တွေအကုန်လုံးဆွနေမယ်မြန်မာနိုင်ငံမှာရှိနေတဲ့စစ်တပ်ကအကြမ်းမဲ့စစ်ကောင်စီစစ်တပ်ကသူရဲ့အောက်ခြေမှာရှိနေတဲ့သူရဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေကိုဘယ်လိုအုပ်ချုပ်တယ်လဲအဲ့ဒါတွေကိုရှင်းပြီးဆွနေကြမယ်ရှင်းပြီးဆွနေကြမယ်ဆိုတဲ့အခါမှာဘာကွာနေတာလဲဘာကွာနေတာလဲအကြမ်းမဲ့စစ်အာဏာရှင်တွေသည်သူရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေကိုတိုင်းနိုင်ငံပြည်နယ်14ခုလုံးကိုအကြမ်းဖက်တဲ့နေရာမှာလွဲမားစွာနဲ့တုံးနေတယ်ထိုင်းနိုင်ငံမှာရှိနေတဲ့စစ်သားတွေကြတော့ပြည်သူလူထုကိုအကြမ်းဖက်တဲ့လမ်းစဉ်မှာမတုံးဘဲနဲ့ပြည်သူလူထုကိုကြိရှုတယ်စောင့်ထိန်တယ်ဖိမနေတဲ့လမ်းစဉ်မှာတုံးတယ်အဲ့တော့ဘာကွာသွားလဲဆိုတဲ့အကြောင်းတရားတွေကိုဒါကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်ထိုင်းနိုင်ငံမှာဆန္ဒပြတော့ကကျွန်တော်တို့ရှိပါတယ်ထိုင်းနိုင်ငံမှာလူဦးရေတိမ့်တဲ့ချီပြီးဆန္ဒပြတယ်ကျွန်တော်ကိုယ်တိုင်သွားခဲ့ပါတယ်နော်ထိုင်းမှာရဲတွေလည်းအများကြီးပဲလာပါတယ်ပြည်သူတယောက်ကိုလက်နဲ့လုံးဝမထိပါဘူးလက်နဲ့ထိဖို့အတွက်လဲသူတို့ရဲ့ဒီထိုင်းရစစ်တပ်ကမမာထားဘူးမင်းတို့ပြည်သူစန္ဒပြတယ်ဒါပေမဲ့မင်းတို့လက်နဲ့လုံးဝတို့ထိလို့မရဘူးပြင်သူတို့ကမာထားတယ်ဒီပြည်သူတဲမှာပါဝါအရှိဆုံးကကျောင်းသားတွေဖြစ်တယ်ဆိုတော့လဲသူတို့စစ်တပ်ကသူတို့ရဲတွေကိုဖိုးတွေကိုအကုန်လုံးမှားထားတယ်အဲ့ဒါကြောင့်ကျွန်တော်ကိုယ်တိုင်သွားပြီးတော့မှလိလာကြည့်လိုက်တဲ့အခါမှာထိုင်းနိုင်ငံမှာရှိနေတဲ့စန္ဒပြပွဲတွေမှာပြည်သူလူထုကိုထိတော့မယ်ဆိုလို့ရှိရင်ចောင်းသူចောင်းသားကလေးတွေက9တန်း8တန်း9တန်း10တန်းအဲ့ကလေးတွေကအရှိရနေကာဗာလုပ်ပြီးလိုက်လို့ရှိရင်ဒီစစ်တပ်ကအနောက်ကိုစုပ်ကိုစုပ်ပေးရတယ်ရီးစရာမဟုတ်ပါဘူးခင်ဗျာရီးစရာမဟုတ်ပါဘူးเนาะရီးစရာမဟုတ်ပါဘူးခင်ဗျားတို့အတွေးခေါ်နဲနေတာကိုကျွန်တော်တို့ကထောက်ပြတာပါရီးစရာမဟုတ်ပါဘူးမြန်မာနိုင်ငံမှာအင်မတန်အောက်တန်းကြတဲ့လမ်းစဉ်ရက်တွေကိုအဲ့ဒါဆိုလို့ရှိရင်ရီးစရာလို့ပြောလို့ရှိရင်ခင်ဗျားတို့မရောက်လိုက်ဘာဖြစ်လို့ဖုန်းပိတ်ထားလဲပြောလေရီးစရာလို့ပြောလို့ရှိရင်ခင်ဗျားတို့နေပြည်တော်ကဘာဖြစ်လို့ဌာနဆိုင်ရာဝင်ကြီးဌာနတွေအားလုံးဘာဖြစ်လို့ကြောက်ချီးတွေပန်းပြီးတော့မှဖုန်းပိတ်ထားလဲတတ်သိရှင်ဖုန်းနဲ့ဖွင့်လိုက်လို့မရောက်လိုက်ဘူး